အာပဂျင်းနဲ့ထုတ်တယ်ပြီးတော့အရွာတွေကိုကျွန်တော်တို့1 2 2လေးပြက်ခိုင်းတယ်ပြီးတော့ကောင်းပြက်ပေးတယ်ပြီးလို့ရှိရင်ဒီဘက်ကလည်းကျွန်တော်ရှိမီးကူးမှဆိုလို့ကျွန်တော်တို့အထက်ကလည်းမီးတိုက်ပါဆိုလို့မီးရှို့ပါဆိုကျွန်တော်အဲ့အိမ်လေးကိုကျွန်တော်တို့ကတက်စီလောင်းကျွန်တော်မီးရှို့ရတာရှိရခိုင်ပါဘူးဒီကလက်နက်ကြီး RPG နဲ့ထူတော့ဒီရွာထဲမှာအပြက်သီးဆုံးရှုံးမှုတွေပါဖြစ်နေတယ်ဟာအကုန်လုံးပြာဖြစ်သွားတယ်ဖုံညုံတစ်ချောင်းပဲကျန်ဒီကကပ်ပါမှာကိုပိုင်မှာပေါ့နော်အဆင်အမီအဒီကနာမည်ကိုပိုင်မှာအဆင်အမီတက်လင်းရောက်လာခဲ့တယ်ဥပမာခဲ့တဲ့မိတ်ဆက်ပြပါကျွန်တော်ကအမတ်ရှိချေလေးတက်ရင်ကျွန်တော်ခလာရရှိပေါ့တခွဲရတော့ခွက်တက်ကိုယ်ကနေပါတော့တောင်းဦး923 300နဲ့1000အောင်ကိုတက်မှာ44လောက်ကစစ်ကောင်စီတက်ကနေအပားချောင်းဆွန့်ခွာပြီးလင်းဝင်ရောက်ထဲတာလေပေါ့နော်ဘယ်လိုမျိုးဆက်တွေဆောင်ရခဲ့ကျွန်တော်ကဘယ်လိုမျိုးဆက်တွေလဲဆိုတော့ဒီကော့တူလေးကော့တူလေးဖွင့်နေကျွန်တော်ချိန်ပြီးချိန်ပေးပြီးတော့ကျွန်တော်တို့ဒါဒီကိုရောက်လာတာပေါ့စီဒီယံလို့ဟုတ်အဓိကကစီဒီယံဘာကြောင့်စီဒီယံလုတ်ချင်တာလဲဘာကြောင့်အိုလင်းဝင်ချင်တာလဲအဲ့အောင်ဘာကြောင့်အဲ့လိုမျိုးဘေယာရအခုတုံးအောင်ပေးခဲ့တာလဲဘေယာရတော့အိုးကျွန်တော်တို့စပြီးတော့ဒီရေခင်းနေစပြီးဖြစ်တယ်ကျွန်တော် 2022 ကျွန်တော်ရခိုင်ပြည်ပြန်လာတဲ့ကျွန်တော်တက်ကနေတခါထွက်သွားဘူးလေဒါကျွန်တော်တို့မနေချင်လို့ပေါ့နော်ဒီရေခင်းဖြစ်တဲ့အချိန်မှာကျွန်တော်မနေချင်ဘူးနေရင်သိလည်းမရှိဘူးဘာလို့လဲဆိုလို့ရှိရင်ဒီဟိုပြောမှဆိုမတရားလို့ထင်တဲ့ဥစ္စာကိုကျွန်တော်မကြိုက်ဘူးအဲ့တော့ကျွန်တော်အဲ့ဒီဂိုးတိုင်းတဲ့ဘက်မှာကျွန်တော်တနေခဲ့တယ်ဗျတလားကျော်အဲ့တော့ကျွန်တော်အားလည်းကျွန်တော်ပြန်ရောက်လာတယ်ပြန်ရောက်လာတဲ့အချိန်မှာတကကျွန်တော်ဘလို့အချက်ခံလဲဆိုအဲ့အချိန်မှာကျွန်တော်အဖေကလက်ရှိသူကဟိုစစ်မှုထမ်းနေသေးတယ်စေဖို့မထမ်းသေးဘူးအဖေကစေဖို့မထမ်းသေးတဲ့ခါကျသူကချင်းချောက်တယ်ကျွန်တော်မင်းပြန်လာပါတော့ပြန်လာပြီးတော့ဒီမှာပြလဲဆိုမင်းပြတ်မလာဘူးဆိုလို့ရှိရင်နဲ့မင်းမိဘကိုမလိုဆက်စင်ထဲရမယ်။အားလည်းကျွန်တော်ပြန်အောင်လာတယ်။ကျွန်တော်တက်ကကျွန်တော်အချက်ကန်လို့ကျွန်တော်ပြန်အောင်လာပြီးတော့ကျွန်တော်ဒါအချုံနဲ့ကျွန်တော်ဒီဆက်စင်ရောက်လာတာပေါ့။အဓိကဟိုဘာလို့မပေးချက်ကိုမကြိုက်လို့လဲပေါ့။ဘယ်ချက်ကိုမကြိုက်ဘူးလဲဆိုတော့ကတော့ကျွန်တော်ဒီဟိုအချင်းဒီအချင်းချင်းဒီဖိနှိပ်တာပြီးလို့ရှိရင်လို့ရှိရင်ဒီဒီလိုဟိုအစင်တန်းခွဲတာလေကျွန်တော်မကြိုက်လို့ဒီချက်ကဖိနှိပ်တာဆိုရှင်ဘယ်လိုမျိုးဖိနှိပ်ခံရလဲဘယ်လိုဖြစ်နှိမ်တာပေါ့အခွဲရခံရဆိုဦးလက်ရှိတသားတယ်မင်းတသားတွေဘာဆောက်စင်းမှမရှိဘူးပေါ့နော်အခုနကတသားလည်းလောက်ရတာပဲတသားလက်ရှိရှာကြီးဆိုတော့တောင်းတခါရင်ပို့ပြီးလောက်ရသေးတယ်အဲအဲ့လိုမျိုးတွေပြီးလို့ရှင်ဟိုဆရာနဲ့ရဲဘော်ဆိုတော့မိုးနဲ့မြင်းပဲကွာတယ်လို့လို့ပြီးလို့ရှင်ဟိုတသားဆိုလို့ရှင်ထိုးရိုက်ဟိုပြောမဆိုရင်မကြိုက်တဲ့စီကံတော့ဗျာဟိုတပည့်မှတော့ပြောဒီဆရာမှတော့ sorry နော်စိတ်လူလာလို့ထိုးခြင်းလို့ထိုးတယ်ရိုက်ခြင်းလို့ရိုက်တယ်ကျွန်တော်တို့ကအဲ့ဒါကိုခံရတယ်အဲ့တော့ကျွန်တော်မကြိုက်ဘူးအဲ့ဒါလေးကို။နော်ပြီးလို့ရှင်လက်ရှိဟိုနော်ဒီကျွန်တော်တို့ဒီပိုက်တွေသွားတယ်။နော်ကျွန်တော်မလုပ်ချင်တဲ့အလုပ်တွေပေါ့နော်။အဲမပစ်ချင်တဲ့လူတွေဒါမျိုးတွေကျွန်တော်ပစ်ကြတယ်။အဲ့ချိန်မှာကျွန်တော်တို့ဒါပြောမှဆိုမလုပ်ချင်တော့လို့ပေါ့နော်။အဲကြောင့်ကျွန်တော်ထွက်လာခဲ့စီဗီအန်နဲ့လောက်တာပေါ့။ခုနသူတို့ရိုက်ချင်ရတဲ့ထွင်ထွေးရဲဆိုမှပြောချင်တာအရာဆိုဆိုတော့သူတို့စီရမှုပြီးတော့ပိတ်ဆက်ခဲ့တဲ့ဟိုဖြစ်ခဲ့တဲ့ဆိုရှင်အဲ့အတွေ့အကြုံပြောပြပါ။ဘယ်လိုမျိုးလဲဆိုလို့ရှင်ဗျာ။အခုလက်ရှိဆရာကြီးတယောက်ကအဲသူကဥပမာသူလုံးရင်ကောင်းတယ်ကျွန်내အောက်ခြေကကျွန်တော်တို့ဒီတခြားဆင့်တော့တခြားရဲဘော်ကြီးလုံးရင်မကောင်းဘူးအဲ့တော့ဆရာကြီးကမှားရင်ထိုးခြင်းထိုးမယ်ရဲရင်ရင်ပြီးကြမှာ sorry ပါဆိုပြီးတော့ပြန်ပြီးတော့ခတ်တယ်အဲ့အချိန်မှာကျွန်တော်တို့ကအထိုးခံရိုက်ခံရတယ်ကျွန်တော်အသားလာတယ်ဒါပေမဲ့ကျွန်တော်ကဘာမှပြန်ပြောခွင့်မရှိဘူးကျွန်တော်တို့အဲ့ဒါကိုလည်းကျွန်တော်မကြိုက်ဘူးနောက်ပြီးလို့ရှင်နဲ့နောက်တစ်ချက်ပါတယ်ကျွန်တော်ဒီပြန်နှောင်းဝင်နဲ့တခြားဆင့်နဲ့ခွဲခြားဆက်ဆံတာနော်အမှန်တော့တော့ပြန်နှောင်းဝင်ဆိုပါလေသူလဲသူရဲ့နေရတဲ့သူပဲကျွန်တော်လည်းကျွန်တော်နေရတဲ့သူပဲပြီးရင်အထက် respect ရှိရှိပေါ့အမှန်တော့စစ်တပ်ထံမှာအခုကအဲ့လို respect မရှိတော့ဘူးတရားအောင်ကြလေးစားမှုလည်းမရှိတော့လို့ဘလို့ဖြစ်လာလဲဆိုလို့ချင်းအဲမနေ့နေ့ကရောက်လာတဲ့ရာရှိရတဲ့ပခုံးမအပွင့်တင်လိုက်တာနဲ့အခြားဆင်ကငါနဲ့တော်တော်ထိုးထိုးရိုက်ရိုက်လုပ်လို့ရတယ်ဆိုတော့ပုံစံချိုးလာအဲ့ဒါလည်းမကြိုက်တော့ဘူးဆောင်းအရှာခွဲခြားဖိနှိပ်မှုရောဘာရှိသေးလဲခွဲခြားဖိနှိပ်မှုဆိုတာအခုတော့အထက်အောက်မဟုတ်ဘဲနဲ့ပေါ့တခြားတော့လိုပဲအထက်အောက်ကတော်တော်များများတော့ဒီကျွန်တော်တို့ဒီဟိုချားစင်ရဲဘော်တော်များတော့စီးလုံးရပါတယ်အောက်ချရတာအဲ့လိုမျိုးနည်းနည်းလေးဟိုလက်ရှိဟိုအထာဟိုအထဖားအောက်ဖိပေါင်နေကြောင်းလည်းပါတယ်ခိုင်းရတယ်လို့စိတ်တက်လေးဟိုရဲဘော်တွေပြီးရင်ရင်းရင်လာနောက်ပြီးလို့ချင်းလက်ရှိဒီနိုင်ငံကြီးဖြစ်လာတဲ့ပုံမှာမူတည်ပြီးတော့လည်းမလုံချင်မကင်တော့လူတွေအများကြီးဘာဖြစ်လဲဆိုတော့မဟုတ်တာဘူးဆိုတော့တိနေတော့အဲ့တော့ထွက်သွားခြင်းတယ်ဒါပေမဲ့ကိုကထွက်သွားလို့ရတဲ့အနေထားမရှိဘူးအဲ့လိုပုံစံဒီစစ်တပ်အခြေမှာပေါ့နော်ရှင်းနေလောက်နေလာခဲ့တဲ့အတွေ့အကြုံတွေကနေပြီးတော့အမှတ်တရ
ဖြစ်ပြတဲ့အဖြစ်ပြတဲ့အချုပ်လေးပေါ့။အဲကျွန်တော်အဲ station နဲ့ကျွန်တော်တွေ့ကြမှာတော့ဗာလဲဆိုလို့ရှိရင်ကျွန်တော်ရခိုင်ပြည်ပေါ့နော်။ရခိုင်ပြည်ကျွန်တော်ထွက်တော့အဲ့လိုမျိုးကျွန်တော်ဒီဟိုးသားဒီရွာတွေကျွန်တော်တို့ဒီမီးရှို့ခဲ့တာလည်းရှိတယ်။ရွာတွေမီးရှို့တယ်ပြီးလို့ရှိရင်ဒီကျွန်တော်တို့အဲ့လိုမျိုးဒီဟိုရမ်းပစ်တာလေရမ်းပစ်ပြီးတော့ရွာတွေဝင်ပြီးတော့နော်အေးမဟုတ်လဲအေးဆိုပြီးတော့ကျွန်တော်ဖမ်းခဲ့တာလည်းရှိတယ်။ရခိုင်ပြည်နယ်မြောက်ဦးမြို့မြောက်ဘက်ခွနမိုင်လောက်အကွာကလက်ကာရွာမှာမေလ16ရက်စနေနေ့နေ့လယ်2နာရီကျော်ကနေအလုံး190ကျော်မိရှုခံရတဲ့ဖြစ်ရပ်နဲ့ပတ်သက်လို့အေအေဖွဲ့ရဲ့လုပ်ရဖြစ်တယ်လို့မနေ့ကတင်းကွနေနေ့ည8နာရီမှာတပ်မတော်စစ်မှန်ပြန်ကြားရေးဖွဲ့ကထုတ်ပြန်လိုက်ပါတယ်။တပ်မတော်ကမြောက်ဦးမြို့နယ်လုံကျုံရေးအတွက်ဆောင်ရွက်နေတဲ့အချိန်လက်ကာရွာအနားရောက်မှာအေအေဖွဲ့ကရွာထဲကနေပစ်ခတ်တိုက်ခတ်လို့တပ်မတော်ဘက်ကပြန်တိုက်တဲ့အခါအေအေဖွဲ့ဝင်တွေကရွာကိုမိရှုပြီးထွက်ပြေးသွားတဲ့အတွက်နေအလုံး20လောက်မီးလောင်ပျက်စီးသွားခဲ့တယ်လို့တက်မတော်ရဲ့သတင်းမှာရေးသားထားပါတယ်မီးရှို့ရဲဆိုတာမီးရှို့ရဲဆိုတာကလက်ကရွာကိုကျွန်တော်ကအိုင်လေးကကျွန်တော်တို့ကဒါပိုက်သွားတယ်ပေါ့သွားတဲ့အချိန်မှာတွေ့တော့ရန်သူကအိမ်ထဲကနေပြီးတော့ကျွန်တော်တို့ပြစ်တော့အဲ့လိုမျိုးတွေအချိန်မှာကျွန်တော်တို့ဒီကနေပြီးတော့ဒုံးနဲ့ထုတာအာပဂျီနဲ့အာပဂျီနဲ့ထုတယ်ပြီးတော့အရွာတွေကိုကျွန်တော်တို့1 2တွေပြစ်ခိုင်းတယ်ပြီးတော့ကောင်းပြစ်ပေးတယ်ပြီးလို့ရှိရင်ဒီဘက်ကနေကျွန်တော်ရှိမီးကူးမှဆိုလို့ကျွန်တော်တို့အထက်ကနေမီးတိုက်ပါဆိုလို့မီးရှို့ပါဆိုကျွန်တော်အိမ်တွေကိုကျွန်တော်တို့ကလက်စီလောင်ကျွန်တော်မီးရှို့ရတာရှိရခိုင်ပါဘူးအဲလက်ကရွာကဘေးမြုပ်နေပါလက်ကရွာမြောက်ဦးခွင်ထဲမှာသွားအုတ်ဖုကန်လို့အိုင်နာမှာဆိုလက်ကလို့ရှိအဲမြောက်ဦးခွင်ထဲမှာအဲ့ဒီရွာကိုကျွန်တော်ဒါကျွန်တော်မီးရှို့ရတာပေါ့အဲဒီကလက်နက်ကြီး RPG နဲ့ထူတော့ဒီရွာထဲမှာအပြတ်သီးဆုံးရှုံးမှုကြီးဘာဖြစ်လဲအကုန်လုံးပြာဖြစ်သွားတယ်ဖုံညုံတကြောင်ပဲကျန်ရွာရဲကဒီကျူစိတ်ခိုက်စီဆုံးမှုအဲအဲ့ချိန်မှာရွာထဲမှာလူတွေကမရှိတော့ဘောလုံးကဒီစစ်ကြောင်းကြီးခြိလာတာတွေ့ပြီဆိုသူကရှောင်နေလိုက်ပြီအဲ့ဒီမှာရှောင်နေတော့ကြံတဲ့ဟိုတံမိုးရှိတဲ့အရာတွေအိမ်ယာတွေအကုန်လုံးဆုံးရှုံးသွားတာပေါ့နော်ကားတွေဘာတွေအဲ့လိုထူလာကြီးတွေဆိုင်ကယ်တွေအကုန်လုံးလောင်တာပေါ့အဲ့ဒါတွေအစားတရွာလုံးဖုံညောင်းတစ်ချောင်းအလွယ်လို့ကြံတဲ့ဥစ္စာအကုန်လုံးပြာကြသွားနင်းခပ်ပဲနှစ်နာရီအရှင်နောက်မှာဘာလို့မင်းတိတ်နေပါဒီကောတဲမလေးလေးကအော်လုံမင်းလုံးခပ်ပဲတော့စီဘူးတီမိုးရတီလေထွန်ပုထော်ရီနီပြီးကြီးစီဘူးတီကအော်လုံဖောက်ပြီးကြီးဟုတ်ပြီမိမိတိတ်ထားပါလေမိုးရသည်မှာလေထွန်ရင်သုံးဖို့ဆူထားတဲ့ဓာတ်စီဘုံတွေအားလုံးကိုဖောက်ပြီးမိရှို့သွားတာပါပြည်သူပစ္စည်းအုပ်စာတွေကိုဘလောက်မတရားအနိုင်ကျင့်နှိပ်စက်နေသလဲဆိုတာကြည့်ကြပါဗျာဒီလောက်ပူပြင်းနေတဲ့အချိန်မှာရွာထဲကိုဝင်ပြီးမိရှို့နေပါတယ်တိမ်မှကြမ်းမှမဟုတ်တော့ပါဘူးတပ်မ44ခလာရ8လောက်ခံတပ်ဖွဲ့ကရွာထဲကိုဝင်ပြီးမတရားမိရှို့နေတာပါလို့ပြောနေတာပါတိုင်းလေးကြမ်းဖို့မဟုတ်ပါတော့အေးတိမ်စုကြီးရိတ်ခါပြတ်တယ်ချမင်းငက်ကြုံရဆိုတော့ဒီကပေပေလေးကိုထိစားဆိုတော့အဲ့ဒါကကျတော့ဒီရခိုင်မှာကျွန်တော်တို့ဒီဟိုဒီဟိုစားလှုပ်ရှားခွင့်ထွက်နေတဲ့အချိန်မှာเนาะကျွန်တော်လှုပ်ရှားခွင့်ထွက်တယ်ထွက်နေအချိန်မှာတော့အဲ့လိုမျိုးဒီမီးလောင်ကောနဲ့ပြန်ဆင်းတဲ့အချိန်မှာကျွန်တော်တို့ကထမင်းနေငတ်တယ်အပြင်နောက်လို့ထမင်းနောက်ဟိုထမင်းငတ်တာတွေရဲ့ဒီအဲ့ဒါကျတော့ပြည်ဘက်ပြည်ဘက်ကျတော့မကွေတိုင်းဘက်ပါအဲ့ဒါကတော့ထမင်းငတ်တာပါအဲ့လိုမျိုးအခုကလည်းထမင်းငတ်တယ်ဆိုတော့လည်းအဲ့တုန်းကကျွန်တော်တို့2314ကောင်ကိုကျွန်တော်တို့တိုက်ကာကျွန်တော်တိုက်ကာတယ်ကျွန်တော်တို့အဲ့မှာကျွန်တော်တို့ဒီဟိုအဲ့တော့ထမင်းနေမစားအောင်ထမင်းနေငတ်တယ်ကျွန်တော်တို့တွေအဲ5ရက်6ရက်ကျွန်တော်မပြောပင်းနေခုတ်စားတာ။ဘာကြောင့်အဲ့လိုကြုံလဲ။ဘာကြောင့်အဲ့လိုမျိုးကြုံလဲဆိုတော့အထက်ကတာထောက်ပံ့မှုဒီကျွန်တော်တို့ပြီးလို့ရှိရင်ဒီဟိုပို့ဆောင်မှုအားနည်းလို့ပေါ့။ဟောစက်ကောင်စီကျွန်တော်တို့အဲ့ဒီလက်ရှိစက်ကောင်စီကအဲ့လိုမျိုးလေးပြီးလို့ရှိရင်တက်တက်နဲ့တက်ပံ့ပိုးမှုကိုသူတို့ခိုင်းလာခိုင်းလာတာမဆက်နိုင်အောင်။အခီးတစ်ခုရောက်ဖို့တော့မဆက်နိုင်အောင်တချို့ဆိုလို့ရှိရင်တချို့ဟိုတက်တယ်အဲ့လိုမျိုးမရှင်းရတဲ့နေရာကြီးဆိုလို့ရှိရင်ကျွန်တော်တို့အဲ့တော့လှုပ်ရှားဆိုလိုက်ရှင်းရတယ်ရှိအဲ့တော့အဲ့လိုမျိုးပံ့ပိုးမှုအားနေတယ်ပြီးလို့ရှိရင်ရဲဘော်တွေထမင်းငတ်တယ်အောက်ကငတ်ချင်ငတ်ပြက်ချင်ပြက်တည်ရင်တည်သူတို့စိတ်ဝင်စားအောင်ဟိုကအဲ့လိုပုံစံမျိုးဖြစ်နေတယ်ဒီကန်စစ်စင်ရပြန်ပေါ့နော်စစ်တပ်ကနေပြီးပထမဆုံးထွက်ပြေးတယ်ပေါ့နော်ပြီးတဲ့စကန်လေးကိုတော့ပြီးတင်းဆောင်ပြီးပြီးရတယ်ပေါ့နော်ဟုတ်ကဲ့ပြောတာလည်းတူတယ်ဟုတ်ကဲ့အဲ့တော့အဲ့ကနေဘယ်လိုကြောက်တက်သေးကိုပြန်ရောက်သွားခဲ့ရခိုင်ကနေကြောက်ပြန်လာတယ်ပြန်လာပြီးတော့နောက်ပိုင်းကျွန်တော်တက်ကနေကြောက်ထွက်သွားတယ်ထပ်သွားပြီးတော့ဟိုမှာကျွန်တော်တို့အဲ့ဒီပြောမလို့ကျွန်တော်ဒီအရသားနဲ့အကျော်တငယ်ကြီးနဲ့မတွေ့ခင်ကျွန်တော်အရသားနဲ့တတော်ခဲ့ပြီပဲကျွန်တော်တနေလိုက်သေးတယ်။နေပြီးတဲ့အချိန်မှာတော့အဲ့တော့ဖြစ်စဉ်ကျွန်တော်နောက်မှပြောပြခဲ့သေးတယ်။အဲ့တော့ဒီတရားပေါ်မှာဆိုင်ကယ်ပဲဆိုပြီးစိုက်တွဲ15စီးကိုစိုက်တွဲ15စီးကိုတားတယ်။တားပြီးတော့စိုက်တွဲ15စီးကိုတားပြီးတော့အဲ့မှာကိုရှေးကြီးဆိုတော့တပတ်ခါ6ပါရေးပေါ့။အဲဒုတိယချက်ပေါ့ဆရာပေါ့သူက။သူကမနေ့ပြန်တပတ်ခါဆိုကြားမိတော့သူကဟိုကော်ပိုရာဖြစ်တော့မယ်တစ်ချက်ဖြစ်တော့မယ်လို့ပြောတယ်။သူကတစ်ချက်ဖြစ်တော့မယ်လို့သူတားတယ်။တားတဲ့အချိန်မှာသူကတားတဲ့အချိန်မှာသူကပြောမယ်ဆိုတော့တစည်း9000ပြီးမဖြတ်မပြီးရင်မဖြတ်နဲ့ငါကောက်တော့မဟုတ်ဂျီ1ကောက်ခိုင်းတာလို့ပြောတယ်သူကတရခါ6ဂျီ1လို့လည်းပြောတာပဲအဲ့မှာလာထိုင်နေတာ
အဲ့ဒါနဲ့မပြီးတော့နောက်ဝင်ဘယ်လိုလက်တွေ့လိုက်လာမသိဘူးအဲ့ချိန်မှာဟို PDF 10ရောက်17ရောက်ရှိမှညပိတ်ဆင်းလာပြီးတော့အလိုက်ပြတ်သွားတာကျွန်တော်နှလုံးရှိမှအဲ့တော့အဲ့ဖြစ်စဉ်တခုရှိခဲ့အပြင်းနေနဲ့ပြီးတော့အဲ့ကနေပြီးတော့ကျွန်တော်လည်းပြန်ပြီးတော့အမှုတွေပါမှာဆိုကျွန်တော်တစ်ခါထွက်ပြီးထွက်သွားတယ်ထွက်သွားပြီးတော့ကျောတကန်ကြီးနဲ့ကျောနေတာအခုတော့ကျောတကန်ကြီးနဲ့ရှိသေးလားမရှိသေးလားမသိတော့ PDF လောက်တော့ပေါ့သူတို့ကလည်းအများကြီးတော့မဟုတ်9ရောက်မှ AK လေးတစ်လက်ပဲရှိအဲ့တော့ကျွန်တော်အဲ့လိုသနေနေချိန်မှာပဲအဲ့တော့ဘာမှထောက်ပံ့မှုလည်းမရှိသေးဘူးလေဒီလိုကျေပြန်လည်းမဟုတ်သေးဘူးသူတို့အဲ့မှာတနေနေချိန်မှာကျွန်တော်ရှိအဲ့လိုမျိုးဖုံးလာအဖေကိုရှေ့တန်းထည့်မယ်လို့ပါအောင်ညောင်းလဲဆိုတော့ကျွန်တော်ဖေကတက်ကကြီးနေဦးဦးဦးမှာဆိုတော့အားလည်းဟုတ်ပြီအဲ့ဒါကျွန်တော်ပြန်လာမလို့ကျော်လက်ပြန်ပြီးတော့ဖန်ခါဖန်ခါရင်ချုပ်ကြပြီးတော့ဒီကိစ္စမိနေဆက်စင်ရောက်လာပကူ PDF စီမှာနေခဲ့တဲ့ဖောင်းဆင်မှာတက်ကကချောင်းတက်ကစတားတက်အသက်ခံဖြစ်တဲ့ဟုတ်တယ်အခုနောက်ဖြစ်စင်ဟာလား